အဲ့လို mingling လာပါရှင့်ကျမကတော့ဒေါက်တာဒေါ်ဝင်းမြင့်ဖြစ်ပါတယ်အာရဆန်ရတကူဆရာဝန်ဖြစ်ပါတယ်ရှင်ဒီနေ့မှဆိုလို့ရှိရင်တော့ကျွန်မတို့ဒီဘိုင်အူတင်ဆိုတဲ့ပေါ့နော်ဒီဇာဗီတာမင်လေးအကြောင်းတစ်ခုလည်းကျွန်မပြောပြချင်ပါတယ်အခုတတော်များများဆိုလို့ရှိရင် mainly တော်တော်များများပါပေါ့ရေပန်းစားတယ်ပေါ့နော်ဘိုင်အူတင်ကိုပဲတောက်ကြတယ်လို့နော်နောက်ပြီးတော့ဘိုင်အူတန်ဘေးအတွက်များကောင်းတယ်လဲဆိုတာလေးကိုလည်းတိချင်ကြတယ်လို့ဆိုပါတယ်ဒါကြောင့်မလို့ဘိုင်အူတင်ဆိုတဲ့ဥစားတော့ဒါပေါ့နော် water soluble vitamin လို့လည်းကျွန်မတို့ပြောလို့ရတယ်ပေါ့နော်ရေထဲမှာပျော်ဝင်တဲ့ဗီတာမင်တစ်ခုဖြစ်တယ်ပြီးတဲ့အခါကျတော့ဗီတာမင် b7 ဆိ so no? no, b, e no? ုပြီးတော့မာလေကျမတို့ခေါ်တယ်ပေါ့เนาะပြောရမဆိုရင်တော့ဒါလေဗီတာမင် b အမျိုးအစားတွေကတခုလို့လဲကျမတို့ပြောလို့ရပါတယ်အဲ့တော့ဒီဗီတာမင် b ကတော့ဒီ b7 ပေါ့เนาะဒီဘိုင်ယိုတင်ကဘယ်တွက်ကောင်းနေဆိုလို့ရှင်အဓိကကတော့ပေါ့เนาะသဘင်ပေါ့เนาะအဲ့တော့သူကကြတော့ဒီသဘင်နေအွဲ့လိုအပ်တယ်ပေါ့เนาะကာရ ोटेन မျိုးဆိုလို့ရှင်သွားနေပြီးတော့မာထုတ်လုတ်ပြီးတယ်ပေါ့เนาะအဲ့လိုထုတ်လုတ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါသဘင်နေဥပမာဆိုလို့ရှင်နခွားဖြစ်နေတာမျိုးလိုเนาะနှပ်သဘင်နေပါးသွားတာမျိုးလိုသဘင်နေကျဲနေတာမျိုးလိုပေါ့เนาะဒီလိုမျိုးတွေမှာ รู้ရှင်ตูยเปาะเนาะปอกเปลี่ยนပြီးတော့มาปอกတဲ့နှုံးเนาะအဲ့ဒါလည်းပို့ပြီးတော့มา мян စီတာဖြစ်တဲ့အတွက်จอม रु อခုနောက်ပိုင်းมาရှင်เนาะဒါไบโอตินကိုဆိုရှင်ตลอดမျက်ๆလည်းต้องลาจ่าดิรู้จอม रु ပြောလို့ရပါတယ်ရှင် တချို့အမျိုးသမီးလေးတွေကတော့သဖင်လေးတွေကလည်းမကဘူးဥပမာဆိုဆိုရင်လက်သေးခြေသေးလေးတွေမှာပေါ့เนาะကျမတို့အစင်းရာလေးတွေထင်နေတာမျိုးလို့เนาะနောက်ပြီးတော့အချိုက်လေးတွေရှိနေတာမျိုးလို့နောက်ပြီးတော့မှာလက်သေးလေးတွေခဏလေးနဲ့ပေါ့เนาะကျွတ်သွားတာမျိုးလို့เนาะဒါမျိုးကြိုးလွယ်တဲ့ဟာမျိုးလို့เนาะဒါလိုမျိုးတွေမှာဆိုလို့ရှိရင်လေဒါဒီလိုလူတွေကတော့ဗောက်တင်ချုပ်တဲ့နေတယ်လို့လဲကျမတို့ပြောလို့ရပါတယ်ပေါ့เนาะဒါလိုမျိုးမျိုးတွေအတွက်ဆိုလို့ရှိရင်ကျမတို့ဗောက်တင်ကိုဆိုရှင်တောက်သွင်းလုပ်ရပါတယ်နောက်ဒီအပြင်ပေါ့เนาะတခြားပေါ့ဥပမာစီးကြုံယောဂတွေမှာเนาะစီးကြုံယောဂတွေမှာဆိုရင်တစ်ခါတလေမှာဆိုလို့ရှိရင်သူတို့တွေကအာယော ကြောရည်ကြောင့်မလို့ပေါ့เนาะတခါကြီးနာတာကျနာတွေရှိပါတယ်အဲ့လိုမျိုးဒိုင်အဘက်တစ်နက်ပင်းတွေအတွက်ပေါ့เนาะစီဂျိုယောဂတွေတွေအတွက်နောက်တစ်ခါကြာတော့မာတီပတ်စကာရိုဆစ်ပေါ့เนาะဒီလိုယောဂတွေမှာဆိုလို့ရှိရင်လျားသောအဖြစ်ဆိုရှင်ဘိုင်အိုတင်နောဆိုရှင်ချုပ်တဲ့တာကိုကျွန်တော်တို့ကတွေ့ရပါတယ်အဲ့လိုချုပ်တဲ့တာဖြစ်တွေ့တဲ့ចောင်းမလို့ဒီလိုလူတွေမှာဆိုလို့ရှိရင်လဲဒါဘိုင်အိုတင်ကိုပေါ့เนาะပြီးရမယ်ဆိုတာလေးကိုတော့ကျွန်တော်တို့ဆုလို့တယ်ပေါ့เนาะဒါကြောင့်မလို့ဘိုင်အိုတင်ကဆိုရှင်တော့ဒါသဘေနေမကဘူးပေါ့အခြားယာရီများအတွက်ပါအသုံးပြုနိုင်ပါတယ်လို့ပြောချင်ပါတယ် ခົနာောက်ပိုင်းမှာပေါ့နော်ကျမတို့ဒီစီမှာလည်းအများအပြည့်ဆိုလို့ရှိရင်ကိုဗစ်ရောဂါတွေပါဆိုရှိရင်အများကြီးပဲပေါ့နော်ဖြစ်လာကြတာကိုတွေးရပါတယ်အဲ့တော့ဒီကိုဗစ်ဖြစ်တဲ့သူတွေမှာအဓိကကပေါ့နော်အများဆုံးခံစားရတာတော့ပေါ့နော်သ빈ကြွက်တာပေါ့နော်အဲ့တော့သ빈ကြွက်တာအများဆုံးလို့ဆိုလို့ရှိရင်လည်းကျမတို့ကတွေးရပါတယ်အဲ့တော့ပေါ့နော်ဒီလိုလူတွေမှာဗိုင်အိုတင်ကတော့ကျမတို့ဘိုင်အိုတင်ပေါ့နော်ဘိုင်အိုတင်ပါတဲ့ supplement တွေပြီးလိုက်တာလည်းရှိတယ်ဒါမှမဟုတ်လို့ရှိရင်လည်းဗိုင်အိုတင်ပေါများတဲ့အစာတောက်တွေပေါ့နော်ဒီလိုမျိုးလေးတွေကျမတို့ပေါချွေဝါတဲ့အစာတောက်လေးတွေယူလေစားလို့ရပါတယ်အဓိကကတော့ပေါ့နော်ဗိုင်အိုတင်ကတော့ညားသော ဆိုတော့ကြောက်ရဲ့အနှစ်ပေါ့နော်ကြောက်အနှစ်မှဆိုလို့ရှိရင်တော့အများဆုံးပါတာကိုကျမတို့ကတွေ့ရပါတယ်နောက်ပြည့်ရခါကျတော့ကျမတို့အုံမီပေါ့နော်အုံမီကတော့ကျမတို့မြန်မာလူမျိုးတွေကတော့စားတာနေပါတယ်ပေါ့နော်အုံမီထဲမှာပါတယ်နောက်ပြီးတော့မှဂျုံကြမ်းနေမှာပေါ့နော်အဲ့ထဲမှာဓာတ်ပါတာတွေ့ရပါတယ်နောက်တစ်ခုကတော့ကျမအရွက်တွေထဲမှာလို့ပြောလို့ရှိရင်တော့ဟင်းညွယ်ပေါ့နော်ဟင်းညွယ်ထဲမှာဆိုရှင်ဒါဘိုင်အိုတင်အများဆုံးပါတာကိုကျမတို့ကတွေ့ရပါတယ်အဲ့တော့ပေါ့နော်ကျမတို့ပြည်သူတွေအနေနဲ့ကတော့ဥပမာဆိုရှင်ကျမအခုပြောသလိုပဲဘိုင်အိုတင်နေပေါများတဲ့အစာစာကိုစားမှလားဒါမှမဟုတ်ဘူးဆို solution လဲဒါអូប៉ុណ្ណោះအကယ်យឹកស្អាតតែမលုံလောက်နိုင်ဘူးဒါပေမဲ့မဟုတ်លុញရှင်လဲပြည့်စုံအောင်မស្អាតနိုင်ဘူး solution တော့ក្រុមពួករីゃ supplement នេះကိုក្រុមពួករゃតောက်យកមកဖြစ်ပါတယ်អဲរ៉ូ supplement តောက်មဲ solution တော့ប៉ុណ្ណោះលុតយកដែរប្រំម៉ាអាភិលួတ်တဲ့នំក៏တော့ bioactive တစ်យក solution 30 microgram ក្រុមពួកលួပါတယ် data ជក្រុមពួកពីတဲ့ខាចា solution တော့ប៉ុណ្ណោះ3យ៉ាងនេះពីរបស់មក6ប៉ុណ្ណោះ milligram ប៉ុណ្ណោះတစ်យក solution ថា daily dose အနေក្រុមពួកពីដាក់ជាបាတယ်តែមែនតិចចូលទៅទីមកឧបមាអាភិនេះអញ្ញាស្រស់នេះដែរမျိုးប៉ុ ဒီဗောက်တင်းတာဒက်ဖန်ရှင်းစီရှိနေတဲ့သူတွေမှာဆိုလို့ရှိရင်တော့လေကျမတို့တွေညာဒီဒို့စ်ကိုပေါ့နော်ကျမတို့ဥပမာ BD တို့လိုမျိုးပေါ့နော်အဲ့လိုမျိုးကတော့ကျမတို့ပေးတာရှိပါတယ်ဒါကြောင့်မလို့အကဲကြီးမြားဗောက်တင်းတောက်ခဲ့မယ်ဆိုလို့ရှိရင်တော့ပေါ့နော်နားလေတွတ်ကြန်တဲ့ဆရာဝန်နေနောက်ပြီးတော့မှဆရာဆရာမတွေနဲ့တိုင်ပင်ပြီးတော့မှပဲတောက်ကြပါလို့အကြံပေးရင်းနေပဲညီကုံချုပ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်